အားလုံးပဲမင်္ဂလာပါတိုင်းနီဝါကနေပြီးတော့ပြန်လို့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမှာကတော့ကျွန်တော်တို့ခုတလောရေပန်းစားနေတဲ့ iPhone 14 Pro series မှာပါလာတယ်ပေါ့နော် Dynamics Island ကို Android phone တွေမှာဘယ်လိုအသုံးပြုရမလဲဆိုတာကိုဖွင့်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အဲ့လိုမျိုးသုံးမှုဆိုရင်ကျွန်တော်တို့ဒီ Play Store ကိုတွားရပါမယ် Play Store ထဲမှာကျွန်တော်ဒီမှာ Dynamics Island ဆိုပြီးတော့ရှာလိုက်မယ်ပေါ့နော်ဒီမှာ Dynamic Island ဆိုပြီးတော့ကြာလာပါလိမ့်မယ်ဒီဟာလေးကိုကျွန်တော် install လုပ်လိုက်မယ်ဒါလေးကို open လုပ်လိုက်မယ်โอเคကျွန်တော် next ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ကျွန်တော် /app ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးဆိုလို့ရှိရင်ကတော့ကျွန်တော်ဒီ dynamic spot ဆိုတဲ့ဟာလေးကိုကျွန်တော်ဖွင့်လိုက်မယ်ဒီ notification access ဆိုတဲ့ဟာလေးကိုလည်းဝင်ပြီးတော့ဒီ dynamic spot ကို allow ပေးလိုက်မယ်ကျွန်တော်ဒီဟာလေးကိုလည်းဖွင့်ပေးလိုက်မယ် download app ဆိုတဲ့အထက်မှာပေါ့နော်ဒါနဲ့ကျွန်တော် Dynamics Spot ကိုဖွင့်ပေးလိုက်ပါမယ်အဲ့ဒါပြီးရင်တော့ကျွန်တော် down ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်notification mode ကိုနှိပ်ပြီးတော့ကျွန်တော်တို့သုံးချင်တဲ့ application လေးတွေကိုရွေးပေးပါမယ်ကျွန်တော်ကတော့ဒီ music ရဲ့ image player ကိုဥပမာအနေနဲ့ဖွင့်ပြပေးမယ်ပေါ့နော်ဖုန်းအားသွင်းထားတဲ့အချိန်မှာလည်းပြအောင်လို့ဖုန်း charging ဆိုတဲ့ဟာကိုလည်းကျွန်တော်ဖွင့်လိုက်ပါမယ်အဲ့ပြီးရင်တော့ကျွန်တော်ထွက်လိုက်ပါမယ်ထွက်ပြီးဆိုရင်တော့ကျွန်တော်တချင်လေးတစ်ပုံနဲ့ဆင်ပြပေးမယ်ပေါ့နော်ကျွန်တော်ဒီချင်လေးကိုဖွင့်လိုက်ပါမယ်ကျွန်တော်ပေါ်မှာ notification လေးတက်လာပြီပေါ့နော်ဒီမှာ Dynamics Island ပုံလေးနဲ့ပေါ့နော် notification လေးတက်လာပါပြီအားလေးကိုနှိပ်ပြီးတော့လည်းကျွန်တော်တို့တချင်ကြော်အားလေးလုပ်လို့ရပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ခုလိုဗီဒီယိုလေးတွေကိုနှစ်သက်တဲ့ဆိုလို့ရှိရင်ကတော့ like and subscribe လေးလုပ်ပေးတော့ကြပါဦးခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ